ဘုရားဘာသာဖြစ်ရင်အနည်းဆုံးအဲ့ဒီကံကံအေးကျိုးကိုယုံကြည်လက်ခံနဲ့ပုဂ္ဂိုလ်မှရှေ့ကိုဆက်သွားလို့ရ။အမှန်ပဲ။ကံကံအေးကျိုးကိုညှင်းပယ်လိုက်တာနဲ့တပြိုင်နက်မြတ်စွာဘုရားဟောတဲ့ဆုံးမတရားတော်တွေနဲ့တွေ့ပြီးသွားပြီးသူ။အမှန်ပဲ။နော်တွေ့ပြီးသွား။ကဲစဉ်းစားကြည့်အောင်။ကံကံအေးကျိုးကိုလက်ခံသူနဲ့လက်မခံသူ ဒီနေ့ရောက်ပဲကြည့်လက်ခံသူကဘယ်လိုစဉ်းစားလက်မခံသူကဘယ်လိုစဉ်းစားမလဲလက်မခံသူစဉ်းစားပုံလေးကိုကြည့်ကိုယ့်ကကိုယ်လည်းစဉ်းစားကြည့်ပေါ့အာကံကံရေးကျိုးလက်မခံဘူးဆိုရင်ဘယ်လိုလုပ်မလဲအေးကောင်းတာလုပ်လဲကောင်းကျိုးမရပါဘူးမကောင်းတာလုပ်လဲမကောင်းတဲ့ကျိုးမရပါဘူးဒါရီကအပို့ပဲကိုလှုပ်ချင်တာလှုပ်မယ်ဆိုတဲ့လူတယောက်ဟာ ကိုလှုပ်ချင်တာလှုပ်ဆိုကြတဲ့ကောင်းတာလှုပ်ချင်တာနည်းတယ်မကောင်းတာလှုပ်ချင်တာများအဲ့ဒီပုဂ္ဂိုလ်ရဲ့ဘဝကိုကြည့်လိုက်မယ်ဆိုရင်အကောင်းဘက်သွားမလားအဆိုးဘက်သွားမလားအဆိုးဘက်သွားမလားအေးကံကံအေးကျိုးလက်မခံဘူးဆိုကြတဲ့အဆိုးဘက်ရောက်သွားတယ်လမ်းကြောင်းပေါ်ရောက်ဖို့မရှိတော့ဘူးသူကလက်မမခံတော့ကောင်းတာလှုပ်ဖို့မစဉ်းစားတော့အေးကံကံအေးကျိုးယုံကြည်လက်ခံတဲ့ ကမ္မတက္ကတသမာဓိဋ္ဌိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကြတော့စဉ်းစားတယ်မကောင်းတာလို့ရင်ဆင်းရဲဒုက္ခရလိမ့်မယ်ကောင်းတာလို့မှကောင်းကျိုးချမ်းသာရတယ်လို့ဘုရားကဟောထားတယ်အေးကောင်းကျိုးဆိုးပြစွာရှိတယ်ငါကဆင်းရဲဒုက္ခကိုကြောက်တယ်ကောင်းကျိုးချမ်းသာရခြင်းနဲ့ဆိုဆင်းရဲဒုက္ခကိုရစေတတ်တဲ့အကုသိုလ်တွေကိုရှောင်ပြီးတော့ ချမ်းသာဒုက္ခကိုရစေနိုင်တဲ့ကုသကောင်းမှုတွေလုံးမှာပဲဆိုပြီးတော့ကောင်းတဲ့အလုပ်တွေလုံးလာပေဘူးလားလုံးပါဘူးတော့ဘုရားဗုဒ္ဓဝင်သူတော်စင်ဒီစဉ်းစားကြည့်ကုသကောင်းမှုတွေလုံးနေကြတာအနည်းဆုံးနောက်မွားချမ်းသာဖို့လူတွေပြောလို့ရှိတယ်တို့မရှိလို့မလှမလူလို့မရှိဒီတန်တရားကထွက်နေမှာမဟုတ်ဘူးရှိတာလေးတော့လှမှာပဲဆိုရအတွေးလေးတွေဝင်လာ ကုသကောင်းမှုတော့လုံးမှာပဲကုသကောင်းမှုမလုံးရင်တန်တရားမှာလူဘဝနှိမ့်ချသွားလိမ့်မယ်ကုသတော့လုံးမှာပဲဒါယုံကြည်တာပဲလေအဲ့ဒါလိုယုံကြည်လို့ကောင်းတဲ့အလုပ်တွေဟာလုပ်ဖြစ်သွားတာအဲ့တော့ရလတ်အနေနဲ့ကြည့်မကောင်းဘူးလားကောင်းပါဘူးလမ်းချောင်းပွင့်သွားတယ်လို့ပြောတယ်အဲ့ဒါလိုမဟုတ်ဘဲနဲ့ငါတို့ဟာဖရာသခင်ကဖန်ဆင်းလို့ ဖရာသခင်ရဲ့အလိုတော်ချပဲလို့ဆိုတဲ့ပုဂ္ဂိုလ်ဟာလည်းပဲကောင်းတာလုပ်ဖို့စဉ်းစားမှမဟုတ်တော့ဘူးเนาะဘာဖြစ်လို့တော့ဆိုရင်သူ့ကိုအဆုံးဖြတ်ပေးနေတာကိုလုပ်တဲ့အလုပ်ကအဆုံးဖြတ်ပေးတာမဟုတ်ပဲねဖရာသခင်ကအဆုံးဖြတ်ပေးတာဖရာသခင်ကိုပဲထိုင်ရှိခိုးနေဖို့ဆုတောင်းနေဖို့ blessing ပေးပါလို့ဒါပဲရှိတော့မှာပေါ့เนาะ ကိုယ်ကိုယ်တိုင်လှုပ်တဲ့လှုပ်ထိုက်တာကိုမလှုပ်ကြတော့အဲ့တော့ဒါကြောင့်မို့လို့ဘုရားဘာသာဖြစ်ဖို့ရာကံကံဟိကျိုးလက်ခံသိမြင်တဲ့ကမ္မတက္ကတသမာဓိဋ္ဌိဉာဏ်ရှိရမယ်လို့ပြောအဲ့ဒါမရှိရင်လူတော်လူကောင်းကိုမဖြစ်နိုင်ဘူးเนาะကံကံဟိကျိုးကိုယုံကြည်လက်ခံမှလူတော်လူကောင်းဖြစ်တယ်လို့သူတို့မှတ်သားကြပါเนาะ